ပေါ်မှာလားအာဆရာကတော့ဘယ်လိုပြောရမလဲဆိုတော့အသားမဲ့တယ်ပေါ့နော်နောက်တာပါမဟုတ်ပါဘူးဆရာကလေဘယ်လိုလဲဆိုတော့အရန်စူးစားတဲ့ဒရိုက်တာပေါ့နော်နောက်လူမှန်ပေါ့သူကအားလုံးပေါ်မှာစေတနာထားတယ်အလုံးပေါ်မှာလည်းစေတနာထားသလိုဒီပရိသတ်တွေပေါ်မှာလည်းစေတနာထားတယ်လောက်ပေါ်ကင်ဘက်အပေါ်မှာလည်းစေတနာထားတယ်အဲ့တော့သူ့ရဲ့စေတနာမြစ်တာတွေကအရန်ထားလို့တော့လည်းတစ်ခါတလေကြာရင်ဟိုလူတွေကသဘောမပေါက်ဘောเนาะသဘောမပေါက်ဖဲနဲ့မှန်နေတဲ့လူကဘာမှမစကဲပုံရှိရလေဟိုမှန်နေဆိုရင်ချောင်းထိုးခံရတယ်လို့ပါလို့လေအေးအဲ့လိုမျိုးပေါ့ဆရာလည်းအရန်မှန်နေအရန်လည်းစူးစားတဲ့ writer ဆိုတော့လူတွေကတချို့ကလည်းမသိတော့ဟိုအများနဲ့တယောက်လို့သူကဖြစ်ပြီးတော့သူ့ကိုအဲ့လိုပေါ့လေနည်းနည်းချောင်းထိုးခြင်းနဲ့သဘောမျိုးလေးတော့ဖြစ်တာပေါ့เนาะဒါပေမဲ့ဆရာဟိုအသားမဲ့ရင်ပဲများခဲ့ပါအရေးချင်းရရှိပါတယ်လို့အဲလက်ရှိကတော့ဟိုပါတော့ငါတို့ဒီဆိုတော့ရုပ်ရှင်ကားကြီးကိုမင်းမျိုးမှရိုက်ပြီးပြန်လာတာဖြစ်ပါတယ်ဒါရိုက်တာစတီးနဲ့ပဲပေါ့နော်ဟုတ်ကျန်တာကတော့အတုအရင်ကတော့တောက်လျှောက်ပေါ့တလောက်တကားလောက်ကတော့အဲရိုက်ထားအများကြီးပေါ့နော်ဇက်ကားကြီးအများကြီးဒါပေမဲ့ကျွန်မထွက်စီခြင်းနဲ့ရုံပေါ်ရောက်စီခြင်းနဲ့ဇက်ကားလေးတွေတော့ရှိတယ်အဲ့ဒီမှာဆရာလုတ်ဖြစ်လုတ်တဲ့လုတ်ကာရက်တာပေါ့နော်ပေးထားတဲ့ဇက်ကားလေးပေါ့အဲ့ဒီကားလေးတွေရုံတင်တော့ကျွန်မကလည်းပရိသတ်တိသွားမယ်ထင်ပါတယ်ကားနံပါတ်ကပြန်ချကူလီရဲ့နောက်ပြီးတော့ဖေးစိန်မရဲ့ body cut လေအဲ့ဒီဇက်ကားတွေတော့ပရိသတ်ကိုဟိုပေါ့ရုံပေါ်ရောက်စီချင်လာပြီပရိသတ်တိရပါအဲ့မှာလောက်ပဲအရန်ရထားတယ်လေဟုတ်ဘာမှမပြောချင်ပါဘူးသူတို့ပေးတဲ့ comment ကလည်း bad ဆိုပေမဲ့အမှန်တရားကြီးလည်းပါတယ်လေဘာဆိုကိုလည်းတကယ်ရုပ်ဆိုးနေအောင်ဘာဆိုကွာဟုတ်အဲ့ဒါမှပြောထားတယ်တရေမှတူတယ်လို့ဆုံးမိုင်းနဲ့တူတယ်လို့အဲအဲ့ဒါမျိုးတွေပေါ့နော်ဒါပေမဲ့ဒါတော့တရားပြအမြင်ချင်းမှမတူပါနော်သူတို့မျက်လုံးထဲမှာလည်းဟိုတူပါလိမ့်မယ်ဘာလို့ကိုရောင်ကိုကိုကိုကြည့်ရင်တူရလေးတွေတွေ့ရပါတယ်ဘာလို့ဆိုအသက်အရွယ်ရပေါ့နော်ဟိုအခုခေတ်16 17 20လို့တော့မလှနိုင်တော့ဘူးပေါ့နော်ဟိုလုံးဝမရှိတော့တဲ့ပုံမှာတော့ဟိုကိုလုတ်ပိုက်ခွေတွေနေသွားတာပေါ့နော်ဘာလို့ဆိုရုပ်ရှင်ကားကြီးတွေမှာပါဝင်ပြီးတရုပ်ဆောင်ခွင့်ရတယ်ဆိုပေမဲ့ကိုရဲ့အရွယ်ရကဟိုကိုရဲ့တန်းကဒီလိုဆပ်ပရင်တန်းဖြစ်သွားပြီလေဟိုပံ့ပိုးပေးရတဲ့တန်းမှာပဲကိုကနေရတာဆိုတော့ဟိုကိုလုတ်ပြခြင်းနေသေးတဲ့ item မျိုးတွေပေါ့နော်ဥမာအချမ်းနေအနုတွေသိရမှာဟို drama ဆိုတော့ drama ပေါ့နော်အဲအဲ့လိုမျိုးအရန်ကြမ်းမယ်ဆိုတော့ရန်မုံအောင်ပေါ့နော်အရင်တော့ဆန်ရခင်းမှုလို့လို့လေအဲအဲ့လိုပုံစံမျိုးတွေအရန်လုတ်ပြခြင်းသေးတယ်ဒါပေမဲ့အရွယ်အရတော့ဟိုဟိုပါပေါ့ဟိုတကယ် main နေရာမှာမရှိတော့တဲ့အတွက်ကိုတော့ဟိုဟိုပါပေါ့နေသွားတာပေါ့နော်ရရတဲ့လုတ်ွက်လေးတော့နေသွားတာပေါ့အဲသူတို့အခုကလန်တဲ့ဟာလေးတွေပဲကိုကဆိုင်ရတာပေါ့နော်အဲ့လိုမျိုးပြိတ္တကအမြင်ကြီးကျယ်လာတော့ကောင်းပါတယ်ကောင်းတဲ့စားအရင်ခက်ခါဆိုလို့ရှင်တော့ဥမာရုပ်ရှင်တွေအတိုင်းသူတို့အပြင်မှာလည်းမုန်းကြတယ်လေမုန်းစရာလုတ်ပြရင်မုန်းတယ်ချစ်အောင်နေပြရင်ချစ်တယ်ပေါ့နော်အခုကျတော့အဲ့လိုမျိုးမဟုတ်တော့ပါဘူးသူကကိုရီးယားကားတွေဘာတွေမှာလဲဟိုမင်းသမီးတွေကိုယ်တိုင်အောင်မုန်းတဲ့နေရာမှာချစ်တဲ့နေရာမှာအားလုံးကတရုပ်ဆောင်ကြတာဆိုတော့ဟိုဘယ်လိုပြောမလဲသူတို့ခွဲခြားတတ်သွားတာပေါ့နော်ဒါအမှုပညာပဲဆိုတော့သူတို့ခွဲခြားတတ်သွားတာပေါ့အဲ့တော့ကောင်းပါတယ်ဟုတ်ကျွန်မကအမှုပညာကိုပေါ့နော်ဟိုအရန်ဝါနာပါလို့ဒါခုလိုတကြောပြန်တဲ့အချိန်မှာဟိုအသက်ရွယ်လည်းတကယ်တော့မလုံးတင်တော့တဲ့ရွယ်ပေါ့နော်ဟိုအိတ်ကျိုးသားတဲ့အခွေးနေသွားတဲ့အရွယ်ပေါ့နော်အဲ့ဒီပုံမှာဒါပေမဲ့လုံးမိတာပါအဲ့ဒီလိုပါပေါ့နော်အရန်ဝါနာရခုလိုအမှုပညာကိုပြန်လဲပြီးတော့တရုပ်ဆောင်နာပါပေါ့နော်အဲ့ဒီပုံမှာအခုဟိုရိုက်ထားတဲ့ကားတွေကလည်းအဲ90ကရုပ်ရှင်ကားကြီးက90ကျော်လောက်ရှိပါပြီပေါ့အဲ့ဒီကားလေးတွေရုံတင်ထားတော့9ကားလောက်ပဲရှိပါတယ်အဲ့ဒီပုံမှာဟိုရုံမတင်ရသေးတဲ့ကားလေးထွက်လာရင်လည်းပြိတ္တကဖွင့်လို့ပြီးတော့ပေါ့နော်နားလဲပြီးတော့ကျွန်မတို့အားပေးကြပါလို့ပြောချင်ပါတယ်